ကိုကြီးဟာစပီးညံကုန်မြို့ကပိုင်းစေရီလန်းချမ်းမြေရိတ်တာကျောင်းမှာဆရာတော်အရှင်သနကာပြီးဝန်တာကတိပေဆိုင်ပွားတရားတော်ကိုဟောကြားတော်မူပါတော့မည်ရှင်ယခုဘုန်းကြီးမြတ်မအတန်ကနေပြီးအတန်လွင့်ဟောကြားမယ့်တရားကတော့တိပေဆိုင်ပွားတရားတော်ဖြစ်ပါတယ်ယမန်နေ့ကအတိမြတ်မမှာချမ်းသာရတရားတော်ကိုအတန်လွင့်ဟောကြားခဲ့စဉ်ကယုံနံတို့ရဲ့သဘောမှန်ကိုအမှန်တိုင်းသိမြင်မှကြိလေတာကိုပယ်တတ်နိုင်ပြီးဆင်းရဲခြင်းကချမ်းသာကိုရနိုင်ကြောင်းအဲ့ဒီအတိမှအမြင်မှန်ကိုရဖို့ရာယုံနဲ့နံကိုအရှိအရှိအတိုင်းရှုမှတ်ပေါ်များရာကြောင်းဟောခဲ့ပါတယ်။ဒါကြောင့်ယုံနဲ့နံကိုရှုမှတ်ပေါ်များရာတယ်ဆိုရင်ယုံနံတို့ရဲ့သဘာဝကိုအမှန်တိုင်းပိုင်းမင်းခြားခြားသိရအောင်လို့ပါပဲ။ဘုရားရှင်တော်မြတ်ဘုရားရဲ့ဒေသနာတော်မှာပိုင်းမင
ပွားများရမယ်တရားလို့လေးမျိုးလေးစားခွဲကြပြီးဟောထားပါတယ်အဲ့ဒီလေးမျိုးတွေကပိုင်းပိုင်းခြားခြားသိရမယ်တရားဆိုတာခန္ဓာကိုယ်ခေါ်တဲ့ရုပ်နဲ့စိတ်စေတသိက်ခေါ်တဲ့နံတရားတွေပါပဲပယ်ရမယ်တရားဆိုတာကတော့လူကျင်တတ်မယ်နှစ်သက်တွေ့တာတဲ့တဏှာပါပဲဉာဏ်နဲ့မျက်မှောက်ထင်ထင်သိမြင်ဆက်ရောက်ရမယ်တရားကတော့ဆင်းရဲငြိမ်းတဲ့သဘောနိဗ္ဗာန်ပါပဲပွားများရမယ်တရားဆိုတာကတော့မဂ္ဂင်7ပါးအကျင့်တရားပါပဲဘာကြောင့်ယုံနာနှစ်ပါးကိုပိုင်းပိုင်းခြားခြားသိဖို့လိုတယ်လို့မေးเสียရရှိပါတယ်ယုံနာနှစ်ပါးဟာဆင်းရဲဆိုမှဆင်းရဲလို့ခေါ်တဲ့ဒုက္ခဒုက္ခဖောက်ပြန်ဆင်းရဲလို့ခေါ်တဲ့ဝိပရိနာမဒုက္ခဖြစ်တဲ့ဆင်းရဲလို့ခေါ်တဲ့သင်္ခါရဒုက္ခအဲ့ဒီဒုက္ခ၃မျိုးထဲမှာအကျုံးဝင်နေပါတယ်ဒါကြောင့်ယုံနာနှစ်ပါးဟာဆင်းရဲအစ်စ်မှမှာပဲရုပ်ရှိနေသည်များနာမ်ရှိနေသည်များဆင်းရဲနေတာပါပဲသို့တော်လည်းအဲ့ဒီယုံနဲ့နံကိုတတိနဲ့စောင့်မရှိရင်ထင်ရှားတဲ့ဒုက္ခဒုက္ခကိုသာဆင်းရဲလို့ပြကြပါတယ်။ချမ်းသာလို့ယူဆထားတဲ့ဝိပရိမနာမဒုက္ခနဲ့ဖြစ်ပျက်ဆင်းရဲသင်္ခါရဒုက္ခကိုတော့ဒုက္ခလို့မသိနိုင်ရပါဘူး။ဒီယုတ်ဒီနံကိုဒုက္ခလို့မသိကြတော့ဒုက္ခလို့ထင်မှတ်တော့တာပါပဲ။ကောင်းနေချမ်းသာတယ်လို့ထင်မှတ်တော့တာပါပဲ။ဒါနဲ့ပဲဒီယုတ်ဒီနံကိုတာယာနှစ်သက်တတ်မဲ့တဲ့စိတ်တွေဖြစ်ပေါ်လာပါတယ်။ဒီလိုနဲ့ကိလေသာတွေဖြစ်ပေါ်လာတော့ဆင်းရဲတရားကထက်ကြမကွာကပ်ပါလာပါတော့တယ်။ဒါကြောင့်ဆင်းရဲငြိမ်ငြိမ်ချမ်းသာခြင်းနဲ့သူဟာဆင်းရဲအစ်မှန်ဖြစ်တဲ့ယုံနံတို့ရဲ့ဒုက္ခသဘောမှန်ကိုအမှန်တိုင်းပိုင်းပိုင်းခြားခြားသိဖို့လိုပါတယ်။အဲဒါလိုသိအောင်ကပွားများရမယ်တရားဖြစ်တဲ့မဂ္ဂင်7ပါးအကျင့်တရားကိုမိမိတဏ္ဍာမှာဖြစ်ပွားအောင်အားထုတ်ရပါတယ်။ဘယ်လိုအားထုတ်ရလဲဆိုရင်ဖြစ်သည်မြယုတ်ဖြစ်သည်မြနံကိုတတိနဲ့မပြတ်ဆောင်ရှုနေရပါတယ်။ယုတ်ခန္ဓာကိုယ်ကြီးမှာကြံတန်းယုတ်နူးညံ့ယုတ်ဖြစ်ပေါ်ရင်လည်းဖြစ်ပေါ်နေတဲ့အတိုင်းတတိနဲ့ဆောင်ရှုရပါတယ်။ယုတ်စည်းဖွဲ့စည်းယုတ်သိပြီးဘူးတွေလုံးဟဲ့ရုပ်တွေဖြစ်ရင်လည်းဖြစ်တဲ့အတိုင်းပဲစောင့်ရှုရပါတယ်။ပူရုပ်အေရုပ်ဖြစ်ရင်လည်းစောင့်ရှုထောက်ကန်တောင်းနှင်းရုပ်လှုပ်ရှားရွေးရှားရုပ်ဖြစ်ရင်လည်းဖြစ်နေတဲ့အတိုင်းတတိနဲ့စောင့်ရှုရပါတယ်။ဒါကိုကာယ ानु ပဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်။နာကျင်ကြိုက်ခဲစားတဲ့ကိုယ်ဆင်းရဲတွေ၊သွေးရင်ပူဆွေးမှုစိတ်မချမ်းသာမှုစတဲ့စိတ်ဆင်းရဲတွေဖြစ်ပေါ်လာရင်လည်းဖြစ်ပေါ်နေတဲ့အတိုင်းရှုရပါတယ်။ကိုယ်ချမ်းသာတာ၊စိတ်ချမ်းသာတာ၊ဝမ်းသာတာတွေဖြစ်ပေါ်လာရင်လည်းဖြစ်နေတဲ့အတိုင်းပဲရှုရပါတယ်ဒါကိုဝေဒနာ ानु ပါဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်ကောင်းတဲ့စိတ်ပဲဖြစ်စေဆိုးတဲ့စိတ်ပဲဖြစ်စေဖြစ်ပေါ်လာရင်လည်းဖြစ်ပေါ်တဲ့အတိုင်းရှုသိနေရပါတယ်ဒါကိုစိတ်တ ानु ပါဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်မြင်သဘောကြားသဘောနံသဘောစားသဘောစတဲ့သဘောတွေကိုလည်းမြင်တယ်ကြားတယ်စသည်ဖြင့်ရှုသိနေရပါတယ်ဒါကိုဓမ္မ ानु ပါဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်လူရင်းကတော့ရုပ်ဖြစ်တိုင်းနံဖြစ်တိုင်းတတိမလို့ရအောင်အမြဲရှုသိနေဖို့ပါပဲဒီလိုရှိရမှာလဲမတွေ့သေးမသိသေးတဲ့သဘောတွေကိုပြန်စီစဉ်းစားပြီးမရှိရပါဘူးယခုလည်းငင်တွေ့နေသိနေတဲ့သဘာဝကိုတွေ့နေသိနေတဲ့အတိုင်းသာရှုတည်ရပါတယ်ဒါကပဲမြတ်စွာဘုရားကယထာဘူတံသမတ်ပညာယတထဗံအရှိသဘာဝအတိုင်းအမှန်တိပညာဖြင့်ရှုတည်ရမည်လို့မိန့်တော်မူပါတယ်မိမိမတွေ့သေးမသိသေးတဲ့သဘောကိုစိတ်နဲ့ခေါ်ယူပြီးပြန်စီစဉ်းစားပြီးရှုရင်ဘာဝနာမယဉာဏ်ဥပဒနာဉာဏ်မဖြစ်ပါဘူးပင်ဒါမယဉ္ဇဉ်ကြံဉ္ဇဉ်တွေးဉ္ဇဉ်သာဖြစ်တာမို့တိလေသာကိုမပင်နိုင်တဲ့အတွက်ဆင်းရဲကိုမငြိမ့်စေနိုင်ပါဘူး။ဒါကြောင့်ဘာဝနာမယဉ္ဇဉ်ပွားဉ္ဇဉ်ဖြစ်အောင်ယထာဘူတံပမပညာယတထဗံဆိုတဲ့ဒေသနာတော်အတိုင်းအရှိအတိုင်းသာရှုတည်နေဖို့လိုပါတယ်။သွားရထိုင်နေအောင်ဣရိယာပုလေးပါးလုံးမှာထင်ရှားတဲ့ရုပ်မှန်သမျှနာမ်မှန်သမျှကိုရှုတည်ရပါတယ်။ဘယ်ရုပ်ဘယ်နာမ်ကိုမှရှုမယ်လို့ရွေးချယ်ပြီးမနေရပါဘူး။ဒီလိုရှိရမှာအစာဥမှာတော့တမာရီကကောင်းကောင်းမဖြစ်သေးတဲ့အတွက်ပြန်စိတ်လင်းစိတ်ကြံစည်စဉ်းစားစိတ်တွေကိုပဲခဏခဏရှုနေရတတ်ပါတယ်စိတ်ဓာတ်ဥပဒနာပဲအဖြစ်များနေတတ်ပါတယ်
တော်တော်လေအဲ့ဒါလိုရှိပါများလားတော့ပြန်စိတ်လွန်စိတ်တဖြည်းဖြည်းနဲ့လာပြီးစူးစိုက်တင်းရဲ့မှုတမာရီအားကောင်းလာပါတယ်ဒီအခါမှာယောဂီရဲ့စိတ်ဟာကာမိသန္တာဗျာပါဒထိဏမိတ်တာဥဒ္ဒဇဂုတ်ကုသဝိသိကိစ္စဆိုတဲ့မိဝရဏအငြိကြေးတွေကိုင်ဝေးနေတဲ့အတွက်ဖြူစင်စင်ကြဲနေပါတယ်စိတ်ကဝိတ္တရီဖြစ်နေပါတယ်စိတ်စင်ကြဲလာတာနဲ့အမျှအသိဉာဏ်ကလည်းပို့ဖို့ထင်မြင်လာပါတယ် ဒီလိုအသိဉာဏ်ထက်လာတော့ယုံနံတို့ရဲ့သဘာဝလက္ခဏာတာမဉ္ဇဉ်လက္ခဏာတွေကိုသိတာပြုလာပါတယ်ဒီနေရာမှာသဘာဝလက္ခဏာဆိုတာယုတ်တရားနန္တရားအသီးလေးတို့ရဲ့ပင်ကိုယင်းပြီးတဲ့သဘောပါပဲတခြားယုတ်တခြားနန္နေနဲ့မသက်ဆိုင်မဲဆံရယုတ်အသီးလေးနန္အသီးလေးတို့နဲ့သာသက်ဆိုင်တဲ့သဘောလက္ခဏာလို့ဆိုလိုပါတယ်ပုံစံပြောရရင်ခင်မှာကျမ်းစာနဲ့သဘောမိဉ္ဇဉ်သဘောဟာပထဝီယုတ်နဲ့သာသက်
င်းနေတခြားရောက်တခြားနန်းတွေနဲ့မသက်ဆိုင်ပါဘူးတဘာဝလက္ခဏာဆိုတာယုံနံတို့ရဲ့အဲဒီလိုပင်ကိုယ်ရင်းပြည်တဲ့တဘောလက္ခဏာပါပဲဒါကြောင့်ဓမ္မတင်ကဏီမူလဒီကမှာတဘာဝကက္ခလဖုဒနာဒီကောအတာဓာရဏောခင်မကျန်နိုင်ရင်ထိတွေ့ခြင်းစရှိတဲ့အများနဲ့မသက်ဆိုင်တဲ့တဘောဟာတဘာဝလက္ခဏာပါပဲလို့ရှင်းပြထားပါတယ်ဗာမညာလက္ခဏာဆိုတာကတော့ယုံအလုံးနာအလုံးနဲ့သက်ဆိုင်တဲ့အများဆိုင်တဘောလက္ခဏာပါပဲမတည်ငြဲတဲ့သဘောအနိစ္စဆင်းရဲတဲ့မကောင်းတဲ့သဘောဒုက္ခအသက်ဝိညာဉ်ပုဂ္ဂိုလ်တ attva ငါမဟုတ်တဲ့သဘောအနတ္တဒီသဘောသုံးမျိုးကိုရုပ်တိုင်းနံတိုင်းမှာရှိပြီးရုပ်တိုင်းနံတိုင်းနဲ့သက်ဆိုင်လို့ပါမညာလက္ခဏာလို့ခေါ်ပါတယ်။ဒါကြောင့်ဓမ္မတင်ကဏီမူလတိကမှာပဲပါမညာပါဒါရဏောအနိစ္စာတိသဘောဝအများနဲ့ဆိုင်တဲ့အနိစ္စအစိုက်တဲ့သဘောဟာတာမညာလက္ခဏာပါပဲလို့ရှင်းပြထားပါတယ်။အဲဒီသဘောဝလက္ခဏာတာမညာလက္ခဏာနှစ်ပါးနဲ့ကယောဂီဟာတဘာလက္ခဏာကိုလည်းဥတည်တည်ပါမညာလက္ခဏာကိုနောက်မှသိပါတယ်။ဒါဆိုလည်းပါမညာလက္ခဏာကိုသိတဲ့အဆင့်မှာလည်းတဘာဝလက္ခဏာကိုပါသိနေတယ်ဆိုတာသတိပြုရပါမယ်။တဘာဝလက္ခဏာကိုယခုရှင်းပြမယ်အတိုင်းသိလာပါတယ်။ဝမ်းမိတ်ကဖောင်းမှုပိန်မှုကိုရှုနေခိုက်မှတောင်းတင်းသဘောထောက်ခံသဘောယူချသဘောတွေကိုဝမ်းပိုက်ပုံတန်ထမပါပဲတီတီတန်တန်ပီပီတတာသိလာပါတယ်။ဒါဟာဝါယောခေါ်တဲ့လေရုပ်ရဲ့သဘာဝလက္ခဏာကိုပိုင်းပိုင်းခြားခြားသိခြင်းပါပဲ။သူ့ကိုရှုသိနေတဲ့စိတ်ကလည်းငါရှုတယ်ငါသိတယ်ဆိုတဲ့အတ္တသဘောတွေမပါတော့ပဲထောက်ခံတောင်းနေရွေးရှားရုပ်စီကိုဥတ္တံဥတ္တံဒီတိတိသွားတဲ့သဘောလေးမျှတာပဲလို့သိလာပါတယ်။ဒါဟာနန္တရားရဲ့အာယုံဒီလိုညွတ်ချင်းဆိုတဲ့သဘာဝလက္ခဏာနဲ့စိတ်ရဲ့အာယုံမသိခြင်းဆိုတဲ့သဘာဝလက္ခဏာကိုသိနေခြင်းပါပဲ။ထို့အတူပဲဉာဏ်ချုပ်တဲ့အခါပြောရဲလမ်းနေချရဲလို့ရှုလိုက်မှာခြေဘွားရဲ့အထက်ဘက်စီကိုတွန့်တွန့်တက်သွားတဲ့သဘောရှေ့ကိုတူရချင်းတူရချင်းယူရသွားတဲ့သဘောအောက်ဘက်စီကိုတူရချင်းတူရချင်းယူရချသွားတဲ့သဘောကိုသိနေတာဟာဝါယောရုပ်ရဲ့သဘောလက္ခဏာကိုသိနေခြင်းပါပဲရှုစိတ်ရဲ့ကြွားမှုနှမ်းမှုချမ်းမှုသဘောစီကိုဥတန်းဥတန်းပြီးတော့သိပြီနေတာဟာစိတ်နံရဲ့သဘောလက္ခဏာကိုသိနေခြင်းဖြစ်ပါတယ်အဲဒီလိုသိနေတဲ့အခါမှာယုံနံတို့ရဲ့ပင်ကိုယ်ရင်းတိတဲ့သဘောမျှကိုသာသိနေတဲ့အတွက်အသက်ဝိညာဉ်ပုဂ္ဂိုလ်တ attva ဆိုတဲ့အတိမှအမြင်မှယောဂီရဲ့တဏ္ဍမှာကျင့်စဉ်နေပါတယ်။ဒါဟာနာနဲ့ယောရဲ့တဘာဝကိုအမှန်တိုင်းသိမြင်တဲ့နာမရူပပရိစ္ဆေဒဉာဏ်ကအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိကိလေသာကိုတည်ငါဘာအဖြစ်ပယ်တတ်ထားတာပါပဲ။ဒီသဘောကိုပဲအတိမှအမြင်မှသင်ကျင်းနေတာဖြစ်လို့ဒိဋ္ဌိဝိတ္တရီလို့ခေါ်ပါတယ်။ရှုစရာအာယုံရှိလို့ရှုတိလက်ကလေးတွေဖြစ်ဖြစ်နေတာပဲလို့လည်းအကြောင်းအကျိုးသဘောကလေးတွေကိုတည်တည်လာပါတယ်။ကြွခြင်းစိတ်၊ဆန်းခြင်းစိတ်၊ချခြင်းစိတ်၊ကိုယ်ခြင်းဆန်းခြင်းစိတ်၊ထိုင်ခြင်းထခြင်းစိတ်ကလေးတွေပါထင်ရှားလာလို့အဲ့ဒီစိတ်ကလေးတွေကိုပါထည့်ပြီးရှုရတဲ့အခါမှာကြွခြင်းစိတ်စသည်ရှိလို့သာကြွရုပ်စသည်ဖြစ်ပေါ်လာတာပဲလို့လဲနာအကြောင်းကြောင့်ရုပ်အကျိုးဖြစ်ပုံကလေးတွေကိုလည်းသိလာပါတယ်။ဒီလိုသိလာတဲ့အခါမှာကြွမှုနှမ်းမှုချမ်းမှုကိုပြုလုပ်ပေးသူပုဂ္ဂိုလ်တ attva ဆိုတာမရှိအကြောင်းအဆက်ဆက်ကြောင့်အကျိုးအဆက်ဆက်ထင်နေတဲ့သဘောတက်တက်မြတ်တာပဲလို့အမှန်တိုင်းပြင်လာပါတယ်။ဒါအကြောင်းအကျိုးကိုခွဲခြားစိတ်ပြပြီးတဲ့ပစ္စယပရိစ္ဆာဉာဏ်ကကာရကအတ္တဝေရကအတ္တဒိဋ္ဌိကိလေသာကိုတည်ငါဘာအဖြစ်ပယ်ပတ်ထားတာပါပဲ။ဒီနေရာမှာရှုမှတ်ပွားများမှုကြောင့်ယုံနံတို့ရဲ့သဘောမှန်ကိုအမှန်တိုင်းပိုင်းပိုင်းခြားခြားပြင်လာကုန်။အမှန်တိုင်းပိုင်းပိုင်းခြားခြားပြင်ခြင်းကြောင့်ကိလေသာငြိမ့်နေဖို့ကိလေသာကိုပယ်နိုင်ဖို့ကိုသတိပြုဖို့လိုပါတယ်။ကိလေသာငြိမ့်နေတဲ့အခိုင်မှာဆင်းရဲခြင်းရာကိုတည်ငါအဖြစ်ဆက်ရောက်နေတယ်ဆိုတာကတော့ပြောဖို့မလိုတော့ပါဘူး။ယခုယုံနံတို့ရဲ့တာမညာလက္ခဏာကိုဒီပုံဆက်ပြောပါဦးမယ်။ယောဂီဟာတွတ်တဲ့ရှိမှပွားများလာနဲ့အမျှတတိသမารိဉာဏ်တွေပို့ဖို့ရင့်တန်လာပါတယ်။ဒီအခါမှာအရှိန်ယုတ်တွေတစ်ခုပြီးတစ်ခုဖြစ်ပေါ်ပြီးပျောက်ပျောက်သွားတာကိုအထက်လိုက်အထက်လိုက်လုံးလုံးမြောင်များစွာတည်မြင်လာပါတယ်။
lan yau cha yau mya a sin sin phit phit bi pyaw pyaw twa da ko le pai mai cha cha ti myan la ba de kyo a de lan ne cha de lo shu de sait de phit paw la bi pyaw pyaw twa da ko le shin shin lin lin ti la ba de di lo ti myan la de a khan ma yakin ga chetana dwe ma kyo a de a chain ga sa pi do cha de a chain thi yauk ji ha takhu ri ba phit bi ti myan ni de lo tin mat khe de naisa tin nya ma shi do ba bu kyo a yau lan yau cha yau a set set ha ta set ga daw ma di da ma ni beဖြစ်ပေါ်ပြီးတဲ့ချက်ချင်းပဲပျောက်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 သွားကြတာပဲမနည်းမြဲတဲ့သဘောတွေပဲလို့အနိစ္စလက္ခဏာကိုသိမြင်လာပါတယ်ချက်ချင်းချက်ချင်းပဲပျောက်ပျောက်ပျက်ပျက်သွားကြလို့မကောင်းတဲ့သဘောတွေပဲဆင်းရဲတဲ့သဘောတွေပဲလို့ဒုက္ခလက္ခဏာကိုသိမြင်လာပါတယ်ဒါကြောင့်မွေးဖွားလာကလေးကတမလုံးဘဝရောက်တဲ့အထိမပြတ်မစည်းပဲတတ်တော်ရဲ့ခန္ဓာကိုယ်မှာအမြဲတည်ရှိနေတယ်လို့ရှင်းကထင်ခဲ့တဲ့အသက်ဝိညာဉ်အတ္တဆိုတာလည်းမရှိပါဘူးလားဖြစ်ဖြစ်ပြီးပျက်ပျက်သွားတဲ့ရုပ်သဘောနာမ်သဘောမျှသာရှိတာပါလားလို့လည်းနတ္တလက္ခဏာကိုပိုင်ပိုင်ခြားခြားသိလာပါတယ်။အာကုဇရာအခိုင်အမာအနှစ်သားရှိတဲ့ဟာတွေပဲလို့လည်းသိမြင်လာပါတယ်။ဒီလိုသိမြင်တဲ့အသိအမြင်တွေဟာယဒနိသံတန်ဒုက္ခယံဒုက္ခတတနာတ္တဆိုတဲ့ဘုရားဟောဒေသနာတော်အတိုင်းတည်ခြင်းမှာပဲ။အကျဉ်းသဘောသည်မတည်မြဲထိုသဘောသည်ဆင်းရဲ၏။အကျဉ်းသဘောသည်ဆင်းရဲ၏ထိုသဘောသည်အလိုအတိုင်းဖြစ်စေနိုင်သည့်အတ္တမဟုတ်အာကုဇရာအခိုင်အမာအနှစ်သားမဟုတ်လို့ပါမညာလက္ခဏာကိုပိုင်ပိုင်ခြားခြားသိနေခြင်းမှာပဲ။ဒီလိုသိလာတဲ့အခါမှာတည်မြဲနေတယ်ကောင်းတယ်ချမ်းသာတယ်လို့အတိမှပြီးတာယာတမဲ့မိတဲ့တဏှာကောင်းဆောင်တဲ့ကိလေသာတွေလည်းငြိမ့်နေပါတော့တယ်။ဒါကပဲအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးပါးတို့တင်ရေးဆင်ញင်သုံးသပ်တဲ့သမ္မတနာဉာဏ်လို့ခေါ်ပါတယ်။ဒီအနိစ္စဒုက္ခအနတ္တဆိုတဲ့သမ္မညာလက္ခဏာကိုသိတဲ့ဉာဏ်တွေရင့်တန်လာတာနဲ့အမျှယုံနံတို့ရဲ့ဒုက္ခတဘာဝကိုပိုးပေါ်ပြီးပိုင်ပိုင်ခြားခြားပြက်ပြက်သားသားသိမြင်လာပါတယ်။ဒီအတိအမြင်ရင့်တန်လာတာနဲ့အမျှယုံနံပေါ်မှာယောဂီရဲ့ခံယူချက်ခံစားချက်တွေပြောင်းလဲတွတ်တက်လာပါတယ်။ယုံနဲ့နံကိုမပြတ်ဖြစ်ဖြစ်ပြီးပြက်ပြက်နေလို့ကြောက်စရာတွေပဲလို့သိမြင်လာပါတယ်။မကောင်းတဲ့ဟာတွေပဲလို့လည်းအပြစ်မြင်လာပါတယ်။ညီငွေပြီးလွတ်ချင်တဲ့စိတ်တွေဖြစ်ပေါ်လာပါတယ်။ဒီလိုနဲ့ထပ်ပြန်တလဲလဲယုံနံကိုရှုပွားလေမမြဲခြင်းရဲ့အလိုမလိုက်အစိုးမရအစိုက်တဲ့မကောင်းတဲ့သဘာဝတွေကိုပဲသိမြင်လေသိမြင်နေပါတော့တယ်။သို့တော်လည်းနောက်ဆုံးမှအရှိခံယုံနံတို့ရဲ့ဖြစ်ပေါ်လာလိုက်ပျောက်သွားလိုက်ဆိုတဲ့သဘောတသက်ပေါ်မှာပဲရှုလိုက်တည်ငြိမ်နေပြီးဝမ်းမနေဝမ်းမသာမချမ်းသာမစည်းရဲအလဲအလတ်သဘောမှာပဲတည်နေပါတော့တယ်ဒီလိုနဲ့ဒုက္ခတစ္ဆာအမှန်ဖြစ်တဲ့ယုံနံစင်ရဲကိုပိုးပြီးရှင်းရှင်းလင်းလင်းပြက်ပြက်သားသားပိုင်ပိုင်ခြားခြားတည်လာလေညှိတွဲမှုတဏှာကောင်းဆောင်တဲ့ကိလေသာတွေငြိမ်းနေဖြစ်ပြီးနောက်ဆုံးမြင့်ညာ40ဖြစ်ပေါ်တဲ့အခါမှာကိလေသာခတ်သိမ်းလုံးဝငြိမ်းပြီးစင်ရဲချုပ်ငြိမ်းတဲ့သဘောကိုညာနဲ့မျက်မှောက်ထင်းထင်းသိမြင်ဆိုင်ရောက်ရပါတော့တယ်ဒီလိုဆင်းရဲခြင်းကြောက်ချမ်းသာတို့ရောက်အောင်ဒီတရားအစမှဟောခဲ့တဲ့အတိုင်းပွားများရမယ်မြေခင်ရှင်းပါမြေကတစ္ဆာတရားကိုမိမိတဏှာမှာဖြစ်ပေါ်အောင်ရှုပွားရပါတယ်ဒီလိုရှုပွားရမှာယုံနာအာယုံကိုရှုနိုင်အောင်ကြောင့်ညာဆိုင်အထုတ်တာကတမဝါယာမရှုတာကတမတတိယုံနာအာယုံကိုစူးစိုက်တည်ငြိမ်နေတာကတမသမတိရှုစိတ်ကိုယုံနာအာယုံကိုဥလှက်ပြီးတင်ပေးတာကတမသင်္ကပ္ပအမှန်အတိုင်းပိုင်းပိုင်းခြားခြားသိတာကတမဒိဋ္ဌိရှုနေတိုင်းမှာအပြစ်မကင်းတဲ့အပြောဆိုအပြုအမူအသက်မွေးမှုတို့ကိုမပြုပဲရှောင်ကျဉ်နေတာကတမ္မဝါစာတမ္မကမ္မန္တတမ္မအာဇီဝမင်းကြီးများပါပဲဒါကြောင့်ယောဂီဟာယုတ်ကိုရှုတိုင်းနာမ်ကိုရှုတိုင်းပွားများမယ်မြေကဖြစ်ပါမြေကတစ္ဆာတရားကိုပွားများနေပါတယ်ဒါကြောင့်မယ်ပိုင်းပိုင်းခြားခြားသိရမယ်ဒုက္ခတစ္ဆာအမှန်ယုတ်နံဆင်းရဲကိုအမှန်တိုင်းသိမြင်နေပါတယ်ဒီလိုသိခြင်းကြောင့်မယ်ပယ်ရမယ်သမုဒယတစ္ဆာတဏှာကိုပယ်သတ်နိုင်ပါတယ်ဆင်းရဲကိုဖြစ်ပေါ်စေတဲ့အကြောင်းတဏှာကိုပယ်တတ်လိုက်တော့ဆင်းရဲငြိမ့်တဲ့သဘောကိုညာနဲ့မျက်မှောက်ထင်းနဲ့သိမြင်ဆက်ရောက်တော့တာပါပဲ။ဒါကြောင့်သိပယ်ဆိုင်ပွားဤလေးပါးအများတတ္တဝသိပါစေ။တတ္တဝမှန်၍တရားတွေ့ချမ်းမြေ့သာယာရှိပါစေ။